来，不叫我来。你看打人啊！我那个也不要你，你看你不对，好比，喂，咱俩就在这，要吃不饱呢，咱俩就来着，咱还不是每次都多嘛，搞不到一个。对嘞，心里刚想送咯。所以အခုကျွန်တော်ပြောသားပဲဒီလိုလုပ်ဒီလိုရပါတယ်ကွာကြားသားဆိုလူတွေကလှူတာလေးဗျာဟုတ်တယ်နော်မင်းမနေ့ကလည်းလွှင့်ကြငါကောက်မကောင်းလို့ဒီလားအဲ့ပေါ့အဲ့ဒါမပြောကျွန်တော်မျက်စာလေးနဲ့ပြစ်လိုက်ကျွန်တော်ဗစလေးနဲ့သွားချိတယ်မင်းစကြီးဆောင်တာငါ့မမြင်အောင်လေလွှင့်တော့စကားဆောင်ဟုတ်ဘူးအောင်ရင်လည်းမြင်မှန်းတယ်အောင်ရင်လေးမှာတော့ဦးကြီးနဲ့ပြစ်လိုက်တာပေါ့အရှင်နဲ့ပြစ်လိုက်တာကိုဒီကောင်ဒီဘက်ကိုမလဲပဲနဲ့ဒီဘက်ကျိုးဆိုကျိုးသွားအေးဘယ်သူခက်လိုက်တော့နော်နည်းဟိုဆေးကဒါဒီတောင်းကကျတော့ငါ့ကိုဟိုကလေအမင်းနဲ့မဆိုင်လေသိလားဘာလို့ငါဆုံးတယ်လို့ပေးတဲ့ဥစ္စာကြမင်းနဲ့မဆိုင်ဘူးလို့ငါပြောအဲ့ဒါဆိုကြီးကပြောဒါဒီတော့ငါ့ကိုသူကကြောတာတော့ဖဲလိုက်ပြီနော်ဖဲလိုက်ပြီရောဒီမှာငါဒါကြားတာနော်ဒါဥရှင်ကြီးနော်ဥရှင်ကြီးကျွန်တော်မင်းကကြားလေကြားတယ်အေးကြားလေဥရှင်ကြီးမဆိုင်ဘူးဒီပြချင်းပြကြားဝယ်ပေးရအောင်အော်မင်းကဥရှင်သွားလို့မင်းလိုက်လို့ရတာလေဥရှင်သွားမလဲကြားတဲ့ကတော့မင်းကိုတလိဆောင်ဖမ်းပို့လိုက်မှာပေါ့မဆိုင်ဘူးလေဥရှင်ကြီးကဥရှင်ကြီးတက်တက်ပြီးတာပြည့်တယ်ကျွန်တော်ကြားစာဆိုပြီးတက်ရတာတခါတော့လူလိုက်နော်ဗျာအဲ့ဖဲလိုက်နော်ဒါဥရှင်ကြီးဒါကြားတာကျွန်တော်တော့ကောင်မင်းကြားလေလူတော့လေမင်းအဲ့ဒီမှာကြားနေမှာလူသိပြောင်းနေလေလူသိပြောင်းမှာတော့လို့လူသိမပြလို့ဒီလိုခါရတာဗောဗျာလူသိပြောင်းမှာတော့ခါပါမလားခင်ဗျာလေလို့မာပိုရင်ရမယ်ကွာမင်းနော်ပိုရင်မင်းတို့ရမယ်ကြားနဲ့လူတွေကရေးကြည့်တာကွာပိုရင်ရမယ်ငါပြောဟုတ်တယ်ပိုရင်ရမယ်မဟုတ်ဗျာ5-6တောင်လို့ကျွန်တော်တေးစုပ်ထားလို့တေးပိုရင်ရမယ်လို့အဲ့ဒီမှာတောင်းကိုလေဟုတ်ပြီဒါပဲကျွန်တော်မရပိုရင်လေအဲ့ပိုကဲလို့ရအောင်ငါတို့ဘယ်တော့မယ်ဘယ်တော့ဒီဘက်တော့မှာတော့လို့တင်းအောင်မယ်ငါတို့ဒါလေးတော့စီးကူပြရသေးဦးမြအဆောင်နေတာလေးဟိုဒါလေးကိုဒီမှာလေးပြဆောင်းနေတာရောအုံးလေးကိုခေါင်းနဲ့ပြေးတယ်ဘယ်လိုလုပ်တိုက်နိုင်အောင်မှာတော့လူရှင်တွေပြောလိုက်မှာဒီနေ့ကြားနေမကောင်းလို့မလားလို့အခုကြားနေမကောင်းမှာတော့စက်နာနေအဲ့လိုသွားပြောလို့ရမလားနဲ့ကြားနေမကောင်းစရာအကြောင်းမရှိဘူးခင်ဗျာလေကျွန်တော်ပဲမသိလှုပ်ရှားသလိုပြနေတယ်ခင်ဗျာစီးလေးကို2000-3000တော့ပေးတယ်စီးက2000တော့မကူရပါဘူးဟုတ်ပြီကျွန်တော်လည်းဆက်ရမှာပေါ့ဒါကြီးစောင်းနေတာလေကွာနော်ကဲ2000ရေ3000ရေဆိုတော့9000ဆိုရင်များတယ်ရော2000မကြီးတော့ဆိုရင်2000လည်းပြီးနေတယ်တမအဲ့ဒါငါကြားနေမကောင်းလို့ပြောလိုက်နော်မပြောနဲ့နဲ့ကြားနေမကောင်းစရာအကြောင်းမရှိဘူးကျွန်တော်ဒါသိတဲ့ကိစ္စဗျာကောင်းတာမဟုတ်ဗျာဒီဦးကြီးကဘာလို့ခွက်ခနဲ့မကွက်သွားပဲနေငါထူးဆန်းနေအဲ့တော့အရင်ပြောလို့မအဲ့ဦးကြီးအရင်မတို့ကကျွန်တော်